မိုက်တယ်နော်ဆောင်းရမိုက်တယ်နော်ဆောင်းရမိုက်တယ်နော်ဗာလေ ကျူးရဲ့နင်ငါအသက်ကိုခွဲမယ်ဆိုလဲဖြည်းဖြည်းချင်းခွဲလဲငါကွဲပါတယ်ဟာငါမှနောက်ထပ်အသေးကွဲစရာမရှိတော့ဘူးငါဘဝသေဆုံးခဲ့ပြီ ငါနင့်ကိုထင်လာပြရဲဆိုတာငါမှနင့်ထက်သားချစ်သူရှိနေစီနင့်ကိုသိစေချင်လို့ပဲအဲ့ဒါငါနင့်လာပြော ဒီမှာကျူးတိတ်ချစ်တယ်လို့ပြောခဲ့တာလေနင်ပဲဘယ်တော့မှမခွဲဘူးလို့ပြောခဲ့တာလေနင်ပဲဟာနင်တို့မိန်းမတွေငါတိတ်ကြောက်သွားပြီကျူး ငါတို့လမ်းခွဲခဲ့တာမဟုတ်လမ်းကွဲသွားတာ မိုက်တယ်နော်ဆောင်းရမိုက်တယ်နော်ဆောင်းရမိုက်တယ်နော်ဗာလေငါတို့လမ်းခွဲတာမဟုတ်ဘူးလမ်းကွဲသွားခဲ့တာနော်ဒါမတူကျွန်တော်လမ်းခွဲတာနဲ့လမ်းကွဲတာနဲ့မတူဘူးပေါ့ဗျာနော်လမ်းခွဲရဲဆိုတာကတော့နောက်တစ်ယောက်တွေ့လို့လမ်းခွဲတာနော်လမ်းကွဲတာကြတော့နော်ဒါကျွန်တော်တို့ကအကြောင်းတရားတွေမတိုက်ဆိုင်တာတော့နော်ဒါကိုယ်နဲ့ဒါအကျင့်ချင်းမတူတာတို့ဘာလို့ဆိုရင်ဒါတော့ဒါလမ်းကွဲတာပေါ့နော်လမ်းကွဲတာဒါမတူ ကွဲသွားတာ